Hello, အားလုံးပဲမင်္ဂလာပါ. United Shoe ကနေကြိုဆိုပါတယ်။ဆိုတော့ကျွန်တော်ဒီထဲမှာဆိုလို့ရှိရင်တော့ Harry Maguire, Luke Shaw နဲ့ပတ်သက်တဲ့အကြောင်းအရာကိုကျွန်တော်ပြောသွားခြင်းတယ်။မနေ့ကအင်္ဂလန်နဲ့ဂျာမနီပွဲစဉ်ကိုကြည့်ပြီးတဲ့အခါမှာ Harry Maguire ရဲ့ဒီအခြေအနေမကောင်းတာလေးတော့နော်ဒါတွေ့ခဲ့ရတယ်။တော်တော်လေးကိုစိတ်မကောင်းစရာပါနော်။ ဆိုတော့မကွိုင်းရရဲ့ဒီအခြေအနေမကောင်းတာလေးတော့နော်ဒါတွေ့ခဲ့ရတယ်တော်တော်လေးကိုစိတ်မကောင်းစရာပါနော်လူရှော်လဲဂိုးတွေပါတယ်တွင်းခဲ့တယ်ဆိုပေမဲ့မလိုအပ်ဖက်နဲ့တည်တယ်မလားဒီပါစင်အမှားကြီးတွေပါတယ်အများကြီးတွေ့ခဲ့ရတယ်ပေါ့ဒါပေမဲ့လူရှော်ကတော့အတိုင်းတာတစ်ခုတည်းသူ improve ဖြစ်လာတယ်လို့ကျွန်တော်တို့ဒါ Manchester City နဲ့ပွဲစဉ်ကစလို့ဒါကိုဝယ်တီတီပေါ့နော်ကလပ်တင်းရဲ့ပွဲစဉ်ကြီးကစားရမယ်ပေါ့အဲ့ဒီကိုဝယ်တီတီကစားတဲ့အခါမှာ Harry Maguire ရဲ့အင်္ဂလန်လက်ရွေးစဉ်အသင်းမှာနေရာရဖို့အတွက်တော့ဒါခေရင်သွားပြီပေါ့တကယ်ပြောလို့ရှိရင်တော့တကယ်ဒီပေါ့နော်နီးပြားတယောက်ရဲ့ရွေးချယ်မှုကဒါတင်းတော်ရဲ့ရွေးချယ်မှုဆိုလို့ရှိရင်ဒါဘယ်လိုလဲနော်မျှတအောင်ရွေးချယ်တယ်ဆိုလို့ကျွန်တော် Harry Maguire ကမနီးညာကဂျာမနီနဲ့ပတ်သက်ပြီးတော့အိုးငါတို့အချိန်ပေးခဲ့တာပြီးသွားပြီပေါ့တည်တယ်မလားသူ့ကိုအခွင့်အရေးတွေအများကြီးပေးခဲ့တယ်ဟယ်ဒီဗာလက်ဒီဂါရက်ဆောင်ကိုကိုယ်တိုင်ကလည်းလက်ရှိလို့ဒီမှာအခွင့်အရေးတွေပေးနေတယ်ပေါ့ဒါပေမဲ့မကွိုင်းရဟာတက်တီမပြနိုင်ဘူးပေါ့နော် နော်ဒီပါလေဒီစတက်ပူပါလုပ်ပြီးတော့ပေါင်ကြားလေးတက်ထွက်သွားတာဟိုဗာလေးခြောက်ကိုသွားကံပြတာပင်နေဒီလုံးပေးရတယ်ဒုတိယအကိုင်းဟာပဲရှိတယ်ဒုတိယကိုပေးလိုက်ရတဲ့အလုံးကလည်းသူ့ရဲ့ပေါ့နော်ဒါအမှားကနေလာတာပေါ့ဒါပေမဲ့ဗျာတကယ်ပြောလို့ရှိရင်အဲ့ဒီအလုံးကဟယ်ဒီမကွိုင်းရဲ့အမှားကနေလာတာလောလောကလက်ခံပေးလို့ရတယ်အဲ့ဒါကဂျာမနီပေါ့ဗာလေဒီအင်္ဂလန်ကစားမတွေနောက်ကိုပြန်
ကျွန်တော်ကိုဘောလုံးကိုတားမှာဗျာဘောလုံးတားဖို့အတွက်ဘောလုံးပြိမဲ့လမ်းကြောင်းကိုကျွန်တော်ကြည့်ရမယ်ဂျာမနီအကစားမားတွေဘယ်မှာရှိနေတယ်လို့ဆိုတာကြည့်ပြီးမှာဖြည်းဖြည်းချင်းနောက်ဆုံးမှာအဲ့လိုမဟုတ်ဘူးဧရိယာတွေကိုတောင်းလျှောက်ပြီးသွားတာဟောအကန်ဟာဘက်ကဧရိယာတွေကနေလှန်ကန်သွားရောအဲ့လိုမျိုးပေါ့ဆိုတော့နားကြောင့်ဘောနော်ကျွန်တော်တို့ဒီအဲ့ဒီအကန်ဟာဘက်ဒုတိယမြောက်ဂူကတော့
တော်တော်ကြီးကိုစိုးစိုးဝါဖြစ်သွားပြီပြည်သက်တွေကလည်းအရန်ကိုဝေဖန်နေကြပြီဘာလို့လဲဆိုတော့ဒီမှာဆိုလို့ရင်ဟယ်ဒီမကွာရကဘာဖလားမာတာကာရက်ဆောင်ကိတ်ထပ်ပြီးတော့ယူချေအုံးမယ်ဆိုလို့ရှင်တော့ကာရက်ဆောင်ကိတ်လည်းအဲ့ဒီကဘာဖလားပြိုင်ပွဲပြီးထွက်ခဲ့ရလို့ရှင်အင်္ဂလန်နီးပြပြီးဆက်ပြီးတော့မြင်ရတော့မယ်လို့ကျွန်တော်မထင်တော့ဘူးဆိုတော့ညီတို့ရောဘယ်လိုမြင်ကြတော့ဟောကာရက်
ကျွန်တော်ဒီနောက်ပေါ့နော်ဒါအဲ့ဒီတန်ဟာကဒါကျွန်တော်ရဲ့ကွာလတီကိုတိမယ်လို့ထင်ပါတယ်ပေါ့နော်ဒါကျွန်တော်ဘာတွေလုပ်စမ်းဘာတွေစွမ်းဆောင်နိုင်လဲဘာတွေလုပ်ပြနိုင်စွမ်းရှိလဲဆိုတာသူတိမယ်ထင်တယ်ကျွန်တော်ကဘောနော်ဒါဒီဘယ်လိုပြောမလဲဆိုတဲ့ခါကျတော့အပြောင်းလဲလုပ်ပြီးတော့ဒီတခြားကစားမားတွေကိုတုံးနေတဲ့ပုံမှာကျွန်တော်အများကြီးနားလဲပေးလို့ရတယ်ပေါ့ဘာကြောင့်လဲဆိ
ဒီကနေ့ဒီဗီဒီယိုခါမှာဟဲ့ဒီမကွမ်းရရဲ့လူရှိုးရုံးအဲ့ဒီအခွင့်အရေးကိုအကောင်းဆုံးအသုံးချနိုင်ဖို့ပဲလို့ကျွန်တော်လောတဲ့မှာဆိုလို့ချင်းထွေညီနေမှာလည်းတန်တန်နေမှာပို့ပြီးတော့ဘောနော်ဒါကျူပန်းနေတယ်ဒါလောလောတဲ့အခြေအနေတွေကနားလည်ပြီးလို့ရတဲ့အနေအထားတွေဖြစ်တာကြောင့်ကိုယ့်အတွက်အခွင့်အရေးရလာရင်တော့အကောင်းဆုံးအသုံးချဖို့ပြင်ဆင်ထားတယ်ပေါ့ပြောရမယ်ဆိုလို့ရှင်တော့ဗ
every time tu niya ma Malaysia aku tu ni dah tu lomah lak kene bo. Baca orang ni suruh jadi sama terusi. Lomah ni kaum mui mui mesi ke usur ya kajar. Tengah ni ni apa orang ni dia lomah bo. Tapi macam tengah tu ya quality aku ti macam macam. Jono kalau kerana perusin Malaysia aku cobi lo luxury niya jangan itu yang sila suruh. Jono kalau si melu ti ni bo. Tapi luar rumah luar bo. Baca orang ni suruh Malaysia aku baru suruh kajar lomah api awas suruh. Nah lomah ni biro kasar ik sama riba. Jono mana sih biar ke luar Malaysia aku lo deh ma. Jauh biru jangan ni, ini dua balas ro. Lihat juga offensive materoli kau ni. Di pasar ini boleh lawan ni, jangan mewujud biru sebisa kezan ini materoli simpir ni. Boleh macam ni ni hari Malaysia aku Malaysia luma kezan ni di bini ro. Jauh meri luma tinggi boleh. Tengah kezan ini pengusaha tengah Malaysia simpir ni deh. Tusi mah bolong sih esok ini. No PR ibi dole be bolongu pire kama amayun ni swa pina ni. Biru sih boleh jangan rujuk ni sura kajro. EPRE atau mana pun, EECC kezana ini boh. Nampulu jenis senapan di kuen exam mari ini, cecah biru kezara lihat jodoh simbire. Luaran luar dulu, jenaruh ini dah cengkeh, dah senapan ni awalnya pukau biru lemah le kezana itu yang sih boh. Namuri jang, Malaysia gu cobi lo potong yang awal selujin, lusho hapu mana pukau biru cuba mah ya me boh. Nampulu di masa selujin, lusho ga. Di Malaysia ni mesti raga pihak yang boleh pilih ni, offense le jadi lori kau ni, luaran luar dulu sebisa le kezana ini. Dari jang tuha, dia pukau cuba ino. Tapi dia ni akuin itu jauh mah ba. Nasib Lucio ni hari makan yang gosip mesrosin. Lucio ha amnya ibu biru akuin si ba. Okay, so hari makan yang kalau aku lumiu pengusaha mesrosin. Lindi logo nama cewu menecuba ni me. Potong yang aku surat. Nada jalan lori mesrosin. Lucio ni hari makan yang kalau mana yang aku pesen bima matu ni le yari. Pedang gaya yari. Di pengusaha ni mesrosin. Hari makan yang dua tanya pedang si jauh. Sunat dia mah pon. Pekerja aku yang aku biru acin ni dua mah pedelu. Kapal pelajar mesrosin le. Perit dia senarai kalau songgi labi do. Pono lupi bulu. Lure, naja, kebabla mampu mampu kita guni jauh makanya jauh ke ni melutine. Senyuru ya belum minyak le. Hari makanya ni luxury ni betapa biro. Okay, so aku mana ni makanya macam itu aja bawa. Cik, abis ni mesti makan guh. Cik, mesti ada mana.